အားလု main, ale, u, aya, ံးပဲမင် am, ္ဂလာပါခင်ဗျာရဲလေ a, no. uh, main, t iga, t uh, aya, းအောင် YouTube Channel ญาณีပြန်လဲជួសួរလိုက်ပါတယ်ဒီနေ့မှက no. ျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မိမိချစ်သူရဲ့ Facebook အကောင့် password ကိုသူရှိတဲ့နေတောင်းယူရမလို့ပဲねကျွန်တော်တို့ကိုယ်တိုင်ဝင်ကြည့်နိုင်မဲ့နီးလန်းလေးပေါ့နော်သူမသိအောင်သူ့ရဲ့ Facebook အကောင့် password ကိုဝင်ကြည့်နိုင်မဲ့နီးလန်းလေးကိုအသာဆုံးပြသပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ဒီနည်းလေးကိုသိကျင်တယ်ဆိုရင်တော့ဒီ video လေးကိုအဆုံးထိကြည့်ပါလို့ကျွန်တော်ကနေအကြံပြုလိုပါပါခင်ဗျာ ဗီဒီယ <im> ိုလေးကိုမဆက်ခင်ကျွန်တော်ရဲလင်းအောင်ဆိုတဲ့ YouTube channel လေးနဲ့တစ်ချက်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲလင်းအောင်ဆိုတဲ့ YouTube channel လေးမှာဆိုရင်နေ့စဉ်ဉာဏ်နဲ့ပတ်သက်တဲ့အကြောင်းအရာမျိုးတင်ဆက်ပေးနေရဖြစ်တဲ့အတွက်ကျွန်တော့်ရဲ့ channel လေးကို subscribe လုပ်ရသေးလို့ဆိုရင်အနီရောင် subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ပြီးခဲ့ပါဦးလို့တောင်းဆိုပါရစေခင်ဗျာ ဒီ yellium ဆ <dı> ိုတဲ့ channel လေးအပြင်ကျွန်တော်မှနောက်ထပ် yellin owl 2ဆိုတဲ့ channel လေးတခုလည်းထပ်ပြီးတော့ဖွင့်လာတာရှိပါသေးတယ်ခင်ဗျား yellin owl 2 channel လေးမှာဆိုရင်လည်းညီပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဟိုနေ့စဉ်တက်ဆက်ပေးနေရဖြစ်တဲ့အတွက်ကြောင့်လို့ video တင်တိုင်းကြည့်ရှုနိုင်ဖို့အတွက်အနီရောင် subscribe button လေးကိုနှိပ်ပြီးဘေးကခေါင်းလောင်းလေးကိုနှိပ်ပြီးခဲ့ပါအောင်လို့ကျွန်တော်ကနေဘာမြတ်တာရက်ခံလို့ပါတယ်ခင်ဗျားဒါဆိုရင်ကျွန်တော် video လေးကိုစကြည့်လိုက်အောင်ဒီညီလေးကို ဒီနှီးလေးကတော့ကျွန်တော်ရှိမှာပြောခဲ့တလို့ပဲမိမိရဲ့မိမိချစ်သူရဲ့ Facebook အကောင့်ကိုဘောနော် Facebook အကောင့် password ကိုသူရှယ်နေတောင်းယူရမှာမလို့ပဲနေသူမသိအောင်လို့ကျွန်တော်တို့ဝင်ကြည့်နိုင်မယ်နီလန်လေးပဲဖြစ်ပါလေဗျဒီအပြင်မိမိချစ်သူရဲ့ Facebook အကောင့် password မှာမဟုတ်ဘူးပေါ့နော်ကိုယ်သုံးနေရဲ့ Facebook ရဲ့ password ကိုလည်းကိုယ်ကမေ့နေရဆိုရင် password ချင်းနေရမှာမလို့ပဲဒီနှီးလေးနဲ့ဝင်ရောက်ကြည့်ရှုနိုင်မှာပဲဖြစ်ပါလေခင်ဗျကျွန်တော်ပထမအကုန်လုံးဘယ်လိုတွားအောင်လဲဆိုရင်ဖုန်းရဲ့ setting တွေကိုအရင်ဆုံးတွားရပါမယ် phone setting တွေကိုရောက်ပြီဆိုရင်တော့ကျွန်တော်တို့အောက်ကနည်းနည်းဆွဲလိုက်ပါဆွဲပြီးရင်ဒီနေရာမှာကျွန်တော် Google ဆိုတာလေးရှိပါလိမ့်မပြ Google ဆိုတာလေးကိုတွေ့အောင်ရှာလိုက်ပါဗျာဒီကောင်ကျွန်တော်ဒီဝိုင်းပြထားတဲ့ကောင်လေးပဲဖြစ်ပါရဲ့ဒီ Google လေးပါ Google တဲ့ကိုရောက်ပြီဆိုရင်တော့ကျွန်တော်ဘာကိုနှိပ်ရမလဲဆိုရင်ဒီနေရာမှာ management ဟိုဒါကတော့လက်ရှိအသုံးပြုနေတဲ့ Gmail account ကိုထည့်ထမ်းပါဘောเนาะအဲ့ဒီနေရာမှာကျွန်တော် management user account ဆိုတဲ့ဒီစာတန်းလေးကိုတစ်ချက်နှိပ်ပြီးလိုက်ပါခင်ဗျာ ไอ้กล่องเลือ่เหน็บไปเนาะตะโจโฟงนี่มาซื่ออไวน์เนเน่เหลเลยเนาะเนเน่ส่องไปได้ป่ะครับสักแกนบายนาทีบายแล้วเนาะไวน์นี่ไลน์ไม่ก้างน่ะหลูๆบาหลูๆเนี่ยปอพี่รอขณะส่องไปได้ป่ะไอ้อันนี้ก็ตีไข่มาส่องไปเลยเนาะพี่เห็นเนาะเราดีอ่อตรงอ่ะบาดันลีปอเนาะเราอู้ปลายจับมาดิบาดันลีป่ะไอ้บาดันลีโหเราเบ้อยู่ดิโหลโมเลปุ๊บไปซ้วยไปเลยป่ะครับซ้วยเลยดีเนี่ยมาเซคิวริโซาลีสิบาลีมั้ยไอ้เซคิวริโซาลีโหเราจะให้นิ่มไปเลยบาดีกล่องลีบา စကြူရီဆိုာလေးကိုတစ်ချက်နှိပ်ပြလိုက်ပါနှိပ်ပြပြီးဆိုရင်တော့ကြိုလူမျိုးေပေါ်လာပါလိမ့်မယ်အောက်ထီဆွဲလိုက်ပါဗျအောက်ထီနည်းနည်းတော်တော်လေးဆွဲရတယ်ပေါ့နော်အောက်ထီတစ်ဆွဲလိုက်ပါဗယ်ထီရအောင်ဆွဲရမှာလေဆိုရင်အကူပြထားတယ်ဒီ password manager ဆိုတဲ့កောင်းလေးထီရအောင်ဆွဲလိုက်ပါကျွန်တော်ဒီအကူအနီးဝိုင်းပြထားတဲ့កောင်းလေးပေါ့နော်အဲ့ password manager ဆိုာလေးကိုတွေ့ပြဆိုရင်တော့တစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်တော့ဒီနေရာမှာကျွန်တော်ဖုန်းထဲမှာဆိုရင်တော့ဒီမှာအများကြီးပဲပေါ့နော်ဟိုမိတ်ဆွေတို့အခုမြင်နေတဲ့အတိုင်းမှာပဲဗျာနော်အများကြီးပါပဲဟို 00 was hot dog lo pyein ho amyai thama apk puwa app dog lo camsha 2 lo desktop amyai paw no dilo hai ya may su lo phone na ma paw chin ma paw ba li me pya ba jong le so yin chin lo dg mail wo tong bi yo di account di akon phwet na mlo dilo myo paw ni ya ba da ba mae may su lo ya phone na ma ba paw ni me le so yin chin lo aku pya le ni tai dilo facebook so wa li paw ni ba li me pya chan na hai le paw chin paw me ma paw chin le ma paw ba au <laughs> pya da ra ko a thong pyu le tha le paw mu di ba le အဓိကပေါ်နေမှာကတော့ဒီ Facebook ဆိုတာလေး Facebook.com ဆိုတာလေးပေါ်နေပါလိမ့်မယ်ဗျာเนาะအဲ့ Facebook.com ဆိုတာလေးကိုတစ်ချက်နှိပ်ပြီးလိုက်ပါအဲဒီနေရာမှာမိတ်ဆွေရဲ့ဖုန်းက password ခံထားရဲ့ဆိုရင်အဲ့ password ကိုတစ်ချက်နှိပ်ပြီးရပါတယ်ဗျာစိလော့ဆိုရင်လည်းစိလော့ fingerprint ဆိုလည်း fingerprint လော့ပေါ့เนาะအဲ့កន្លែងတွေတစ်ချက်နှိပ်ပြီးရပါတယ်ပြီးရတယ်လူမျိုးလေးပေါ်လာပါလိမ့်မယ်လူမျိုးလေးပေါ်လာပြီဆိုရင်เนาะ password ဆက်ကြည့်လို့ရပါပြီ password ကဒီកន្លែងလေးပါဒါပေမဲ့ကျွန်တော်တို့အခုပြထားသလိုပဲ password ကဟိုဖြောက်ထားရေပေါ့เนาะ hide လုပ်ထားတာမမြင်ပါဘူးဒါကြောင့်မို့ password ကိုမမြင်ရဘူးဆိုတော့ကျွန်တော်ဘာလုပ်ပြရမလဲဆိုရင် ดีอแตนเลียที่ญญล้วงปုံเนี่ยอมาชิกเดียวจะให้นึกไปไล่บ่ะๆถ้าสมมุติเนาะจ๊ะเราก็พาสเวิร์ดปอทัวร์ไปนะครับจากนั้นเจ้าแฟ Facebook ดี Facebook พาสเวิร์ดก็เลยด่ายันโก2027เนาะถ้าสมมุติเนาะเมษวยลูกด้วยดีนี้เลียน้ําเล่เมลูเหม่อเล่นมาเลยน้ําเล่ด่าชื่อแก่ต่อชื่อเนี่ยเจ้าแยดีวีดีโอเลียคอมเมนต์มาหน่วยออกมีญาณทํามาเลยครับเนี่ยดีนี้เลียวอะต้องปิดพี่มิมี่แฟ Facebook ก็พาสเวิร์ดเมย์เนียไปเพชเพชแต่มาหมูยมิมี่เยชื่อตัวเย เฟซบุ๊ก account ကိုသူရှာမတောင်းခြင်းပဲကိုယ်ကဝင်ကြည့်ခြင်းပဲဖြစ်ဖြစ်ဘောเนาะဒီနီးလေးเนี่ยเมษွေရဲ့ရေဖုန်းမှာရေဖြစ်ဖြစ်เมษွေရဲ့เมษွေ password เฟซบุ๊ก password သိခြင်းเนี่ยဖုန်းမှာဘောเนาะဝင်အောင်ကြည့်ရှုနိုင်ပါတယ်ပြဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးရဲ့အတွက်เมษွေတို့ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ